Nina, ja, Mualei, no? Mualei ne tema, Egon, Musmia Egon, Jaja, Egon, ya, Puenta, Elida, Ene, Gio Gibovia, Emedia, Emedia, Alan, do I ever, no? Muria, the day, Edo, the Gonet, Jimmy, you get in a champion, General Landula, ha, Papita Valin, Tori Lamaria, Bayonetra, ha? Never more young. Janabovia, neighbor, but not be Bobia. Younger. Ha, what are you, Chelsea, your Langora Bobia? Do I do the blue drillers or no? Blue little. But you are saying, eh? As I need it. No, as I need it. Not at all, blue letter, as I need the other, Bolivia, Urazado, not at Sharia, Urizigale Palai Diria. No, not at all, blue drillers or at all. Tanovetri Tamil, Chulu, Mati, Uvia, Lurid and all, eh? No, Montoca, Tuivia, Montoca, Tanora, Joasa, Utuara, Timo, not to other Matine, Mimalum and Altides, and a funeral body, Montocado, Uco Nido, no, not Mamma Yonga, Tanoni, Mamma, to it, Tanan Hodor, eh? Hegon, Milti Almond, Bujuka Sambura, Hegon. Ming, I do, Bazazazun Lumuzo, to the Azanidia, Lumuzo, Bazazumia. No, Bazazun Lumuzo, to it, Lumia, Omni, me, Kauna, Luda, Lua, Kauna, Yama, Bevadamaji, the Luwe, Quarry. No, Kauna, Lua, Kauna, Pima, and Magona, Lua, Magona, Pima, eh? Ay, Tangarua, Azanigua, Azani, Lujankana, and a Minu Bazanes, let Shahi Bogare. That's a Nabi Dango, Minu Lepsida, Naruleta, Durangaruri, Alun Yonija, Di Majama, a Golundida, Bazazun Lumuzoni, Daria, no? Hobina? Ezero. Namiu collector, Nazgabiojin Lure. Na quare Bandu Gabla, Miajopia, ya Dinia, Nazo, Bapsilule, Bapsilule, Nazo, Gongang, Aruan, Nebbia, Langiole, Golumia, Mogule, Naru, Golum, Tuera, Mogule. Ezero, Namira Guare. Na, you know, I'll wear a Matilo Boguare, Erodang, Namisuri, Waria, Matilo Boguare, Nazo Miro Barrio, Bapsinile, Balin, Yaleboli, Ugo Nido. Waruale, Mabioja Mugari, now, not the Gonny Mabioja, and I got the me John and I got the banner, blue let, Tamara, John, not as any time he did it. Takar, a cool heart, Osuri, you know what, Luria, young idiot, young idiot, Dalula, Tabo, Mamma Tamara, Hari, a cool now by Hari, young Mala, who got it. Young Mala, and a bojo, they let me out loud, Baman, Machi, or Mila, don't got it. Ha? Nimuero, Nayasitama, Joka, if you look at it. Ado, through a pure, I want a pure, and how would it? Ado, eh, Janek on the orders, Janek on the road, Mate, they would joke there. And I got the only drug who are not, Tanshu, Barua Sabioma, no, a thing say no, Mayon, I know, as a Tomian, I know, Boya, I love you, Boy, Eddie Hadi, Miaiva, Eddie dancing in the Hadiado, throw the Niaria, go look, have you, ha? The Lubioma Mdiu. Napi Yomladu, Nale, and one that long, and Mimi Dale. Nam Digonia, not the medium of your disarming. I think I require it, you know what? Not the mea ta, Lulu di Lu Josa, Amiada Luni and the Bioma, Di Bojo di Bama, Luoma, Valore, Qua, Doka Yoni, Ale. But then Malequa, Tugane, Dubore, Nale, Bama, the Gushi, and Mudi, and the Valupin and Mood. สุดานุเลยดีนังบัวยาวนี่มีสมัยดีบัวลูกเดียบยันสุดานุไปเลยยาร์มบูเร่เพียร์ลูโรเบร์เอ้ยเดี๋ยวไม่ต้องงูกว่าเลยแต่ตู่กันชิลูลูลาเร่เชียงมาอาลุงด้วยกูดิโมกราซียาอ่อนดรายบิลอนิโอดิโมกราซียาอ่อนเฟดเรียอ่อนงางางกรีเบียร์อะไรบัมมาดิจ้าฉันจะสุดลูกเหรออะคุ้งอะไรมบูเบเน่ เนาะลุงโนจีว่าเราลงนี่อะไรงานกรีเบียร์อะไรเฟดเรอร์เนาะอากงลงงานเลี้ยงไม่ใช่หรองานเลี้ยงเดียวดีกว่านี่กงเพียบเลยจ้าอะไรเนาะไอ้เรื่องลุงเบียร์อะไรงานงานกรีเบียร์อะไรงานอาชีพงานไอ้ลุงไม่รู้เลยเนาะแต่เป็นงานอาชีพเลยงานบุญลุงนี่มาบุญเลยงานไหนงานยิ่งลุงมาเลยโม่เลยไหนงานยิ่งทวีงานใส่ใจลุงนี่มาเลย
อ๋อดุขะเลยโบจุไอ้เนี่ยงาเลยอานาอานาอานาไม่ได้กองหมูกูเลยไอ้ล่ะเนี่ยหุบดิไอ้เจ้าดีกองนี้นอกได้แต่กองเนี่ยงากั่นทุบมาเว้ยเลยไอ้ล่ะเนี่ยไอ้ทับโรลีเลยงาเลยปัดได้มาเลยไอ้เจ้างาตะมีก็တော့เฉิงมีติเตียยะပြီးတော့ပြောင်းသွားရင်တော့အများကြီးကောင်းသွားမယ်တဲ့เนาะအများကြီးကောင်းသွားမယ်ဒီဗီယိုရောက်လာနိုင်မယ်တဲ့မဟုတ်ရင်တော့ငါသမီးတွေလည်းငါယင်လေးတဲ့ဘာတိုင်မှလည်းกว่าတဲ့အဲတရဝါတစ်ခုကန်တစ်ခုပေါ့กว่าတဲ့ဒီသမီးမလို့ငါဘာလို့လို့ပြန်ငါသားကလည်းသွားပြီတဲ့ငါသားကလည်းအဲဒီဟာဒီငါသမီးကိုလည်းတိုက်ခိုက်နေတယ်ဒီစစ်တပ်ဘက်ကလည်းရက်နေတယ်ဒီလောက်ပိုက်ဆံနေရှိနေနိုင်ငံသားမှနေပြီးရှိနေတာနဲ့ဒါစစ်တပ်အလို့ကြပြည်သူတွေကိုဆန့်ကျင်ပြီးလုပ်နေတာငါသားလည်းငါမျှော်လင့်ချက်မရှိဘူးတဲ့သူကန်နဲ့သူပေါ့ကွာတဲ့ငါဘာမှမပြောချင်ဘူးတဲ့ဟုတ်ပြီနော်ရှုံမောင်လို့ကောင်ကတော့ငဲကြီးရှစ်ထပ်မယ်တော့ဟိုဖြစ်နေပြီတဲ့အဲ့ကွာတဲ့ရည်စရာကောင်းတယ်တဲ့ငါတို့ကဘာသာစုံလူမျိုးစုံကဒီမှာရောက်နေကြတယ်ငါတို့ဟာဒီဟာအဲ့အာဇာနီတဲ့ရောတခြားလူတွေကောင်းတဲ့လူတွေအများကြီးပဲရောက်နေကြတာဟောရကွာလေမင်းဖျားမရှိဘူးဆိုတဲ့ကောင်းနေနော်ဘယ်ကောင်းနေလဲဆိုကွန်မြူနတီဆိုတဲ့ကောင်းနေနော်တခင်တန်းထွန်းလို့တခင်ဆိုးလို့မရဲမှရောက်နေပြီဒီကောင်းနေဒီကောင်းနေဘုံခွဲဘာခွဲလူတက်နဲ့အလုတားကြီးနဲ့ငရဲရောက်နေပြီတဲ့အဲ့ပြီးရတော့လေဟိုဖျားရှိအောင်နဲ့မကဘူးတဲ့သူ့ကိုသူဖျားလောင်းဆိုလို့လေတခင်နုလေဒီကောင်းလဲလှုပ်ခက်လာဒီကောင်းလဲတော့ပြီတငယ်ချင်းတော့တငယ်ချင်းနေပေါ့ကွာတဲ့အဲတခင်တန်းလုံးဆိုလေငါမရအဲမရညီကိုပေါ့လေဒါမျိုးဗတ်တနေမလဲတဲ့ဒါဒါဒီကကိုယ်ကန်နဲ့ကိုယ်ပဲတဲ့မိသူမိမိမှုပေါ့ကွာတဲ့နော်ငါစိတ်မကောင်းတာတော့ကွာငါတက်ငါချစ်ခဲ့တဲ့တက်မတော်ငါဟိုဟာငါထောင်ခဲ့တဲ့တက်မတော်ကြီးကစုတ်ပြတ်သွားတာလူတွေကမချစ်ဖ ೇನೆ နော်လူတွေကချင်ပတ်ဖြစ်သွားပြီးတော့အခုပြက်ကြီးတော့မှာပဲငါလည်းမြင်နေတယ်တဲ့နော်ပြက်ပြီးတော့မှာရှုံးတော့မှာသူတို့တွေအဲ့ဒါခွေးနေရမရဖြစ်တော့မယ်တက်ခံလူတက်ခံပြေးလူကပြေးနေအခုချိန်မှာသူတို့နောင်ရရကြရင်တော့တော်ဦးမယ်တဲ့နော်အေးကွာတဲ့ထားပါတော့ကွာသူများကြောင့်ပြောနေမင်းကြောင့်ငါပြောအောင်မယ်တဲ့ငါသိတယ်တဲ့မင်းနဲ့မင်းဆိုတဲ့ကောင်လည်းလူကောင်းလည်းမဟုတ်ဘူးလူဆိုးလည်းမဟုတ်ဘူးတဲ့အကောင်းနေလို့တဲ့အဆိုးရလို့တဲ့မင်း50 50ပဲအခုချိန်မှာတော့ချိန်ငင်လောဘဘက်ပြေးမဲ့မသိသေးဘူးတဲ့မသေးခင်ကောင်းတာလေးလှုပ်သွားတဲ့အဲ့ဒါမှချိန်ဝင်လာဟိုဘက်ဒီဘက်ပြေးသွားပြီးတော့ကန့်လန့်ပြဖြစ်နေမယ်နော်ကောင်းတာလို့နော်ဒါတခုပေါ်ရှိတာပေါ့ကွာမင်းလှုပ်နေတဲ့အလို့တခုကတော့ကောင်းတယ်အများကျို့တဲ့နော်ဗမာနိုင်ငံလုံးကအနှင်ခါရဲ့လူတွေလူမျိုးစုစုံဘာသာစုံနောက်ကြတော့ရင်းကြတွေအထူးဖြင့်မင်းတို့လူမျိုးတွေအတွက်မင်းအားလုံးခွင့်ရလို့လည်းငါချိန်ထက်တယ်ကွာလေအားရတယ်တဲ့အဲဒါမဲ့ကြောက်တယ်ကြောက်မနေနဲ့မင်းတခါလေကြောက်တော်မလားတဲ့မင်းတို့မင်းမိတ်ဆွေတွေရှိတယ်နော်အဲလူမှုရေးလှူရှာတဲ့လူတွေနိုင်ငံရေးသမားတွေနော်လာလှုပ်ကြံလဲကြောက်မနေနဲ့ဟုတ်ပြီနော်သူကဟာဘုဇုပြောလိုက်တာအံ့ဩသွားတယ်လှုပ်ကြံဘုဇုလှုပ်ကြံမလို့တည်မှာပေါ့ကျွန်တော်ကအေကောင်နဲ့မင်းနောက်ထပ်နှစ်ဗလိလနေရမှာလေမင်း85ပြည့်တော့မယ်မင်း85ရှိနေတော့ဘလောက်နေရမှာလဲကွာနှစ်တရာနေရဒီခေတ်ကန်ဆိုးကန်ကောင်းနဲ့မင်းနောက်ထပ်85မင်းမဟုတ်တာဒီအများကြီးလို့ဘယ်လိုလုပ်မလဲတဲ့နင်းမသိခင်မဟုတ်တုတ်ဖြစ်သွားရင်ဘာသာမဲ့သွားရင်ဘယ်လိုလုပ်မလဲတဲ့နော်မင်းတို့ဘာသာလဲဆိုကလမာနဲ့မဲ့ပြီးတည်သွားရင်ဘယ်လိုလုပ်မလဲတဲ့နော်မလုပ်နိုင်မစားနိုင်နဲ့သတိမေ့ပြီးနေရင်အဲဆိုင်မရနိုင်ဘယ်လိုလုပ်မလဲမင်းဟွာဒီဒီရီဒုက္ခခံပြီးနေမလားတယောက်ကလာသက်လိုက်ရင်မင်းဖြတ်လန်းနေကွာငါတို့နဲ့လာပေါင်းရမှာမင်းဂျန်နက်ကိုရောက်လာတယ်အဲ့ကွာလေငါအဲ့ဒါအသုံးလို့ငါတို့ကအကုန်တက်နေပြီတယ်ငါဗမာလူပြောလဲဗမာလူပဲပြောလိုက်တယ်ထင်လာတယ်စိတ်ကဟိုဘက်ကလည်းအရက်ကလည်းနားလာတာပဲခရစ်စတန်လည်းနားလဲတာပဲဂျူးတွေကလည်းနားလဲဂျူးတွေမှလည်းအကောင့်နေအများကြီးกว่าတော့တယ်မင်းဂျူးတွေမှလည်းအကောင့်နေအများကြီးဟိုဂျိုးကတ်နေတဲ့ဟာတွေလည်းအများကြီးกว่าတော့တယ်ခရစ်စတန်တွေမှလည်းအများကြီးပဲတဲ့ဟာတခြားတွေလည်းလိုပဲအကောင့်လုပ်တဲ့လူတွေအကုန်လုံးကအကောင့်တောင်ပေါ်တက်လူပေါ့ကွာတဲ့ငါတို့ကဘယ်လန်းကတက်လက်တယောက်ယောက်မတူပဲမတူတဲ့ဟာတွေနဲ့ငါတို့တက်နေကြမှာနော်ရံဖြစ်နေကြမှာမကောင်းတာတွေကြည့်ပြီးတော့ဟာတက်မယ်ပုတ်မယ်နဲ့ဒီလိုလုပ်နေမှာစာရင်ဟုတ်လားကောင်းတာတူတူလုပ်ကြမကောင်းတာကြတော့မလုတ်ကြနဲ့ပေါ်ပါအဲ့မျိုးဘာသာတရားအကောင်းတင်ပေးတာကွာအဲ့ဒီအကောင်းတင်လုတ်တဲ့လူတွေအကုန်ဒီပေါ်မှာလာစုတာကွာတောင်ပေါ်တက်လူပေါ်ဗျာဟိုအေရက်တောင်တက်တောင်မှဒီနီပေါ်ဘက်ကအိန္ဒိယဘက်ကတက်တဲ့လူတွေရှိတယ်ဟိုဘက်ကတရုတ်ပြည်ကတက်တာရှိတယ်ဟိုဘက်ဒီဆန့်ကျင်ပဲပဲတော့ဖြစ်လေဆန့်ကျင်ပဲမလို့မရောက်ဘူးမဟုတ်ဘူးထိတ်ကြအတူရောက်တာပဲတဲ့နော်
ဒီမှာတွေ့တယ်တဲ့ငါတို့အစင်လမ်းမတူတော့မလို့မရောဘူးတမန်တော်တွေဖရာတွေဘာတွေညာတွေအဆုံမော့လေဒါဒီအများကြီးပဲတဲ့အဲ့ဒါဒီကငါတို့ရဲ့အစင်မြင့်နေတဲ့နော်အဲ့ဒါဒီကအားလုံးကဒါတင်ခဲ့တာအကောင်းတင်ခဲ့တာအဲ့တော့ဖရာကတော့ဒါဟွာလူတော်ပေါ့လေတဲ့စမ်းတော်ပေါ့ငါတခါတည်းကျစဉ်းစားမိတယ်တဲ့အားလုံးတဏီတည်းပဲလုပ်ရင်ဟာတဲ့တဏီတည်းလုပ်တယ်ဆိုအဲ့လိုမျိုးနဲ့ဆိုတော့ပြောတယ်တဲ့တမန်တော်တစ်ပါးကပြောတယ်တဲ့အားလုံးတဏီတည်းလုပ်ပြီးတမန်တည်းရဲ့လုပ်မှတော့အားလုံးဟိုဟာဒီနတ်သားတွေပဲဖန်ပြီးလိုက်မှာပေါ့အကုန်လုံးဖရာပဲရှိခိုးနေမကောင်းတာတခုမှမလုပ်နဲ့ဖရာကဒါစမ်းကျင်လို့ပို့တာနောက်ကျတော့ဒါတင်ပြီးတယ်တင်ပြီးတယ်တင်ပြီးတယ်ကြာသွားလို့ရှိရင်ပျက်စီးသွားနောက်တစ်ခုလွတ်ပြီးတယ်နောက်တမန်တော်တစ်ပါးလွတ်ပြီးတယ်အဲ့လိုမျိုးပေါ့လေမင်းတို့ဖရာပဲထင်ထင်တမန်တော်ပဲထင်ထင်ပေါ့လေဒါတော့အကောင်းတင်မှုဟာဖရာကလွတ်ပြီးတာဟာဒီနော်အဲ့တော့ဖရာကိုယ်တိုင်ပဲရောက်တယ်ပဲမင်းတို့ထင်ထင်ဖရာဝင်စားတယ်ပဲမင်းတို့ဟိန္ဒူတွေကထင်လို့ထင်ထင်မင်းတို့ပြီးတာတွေငါကညင်းမနေဘူးဒါတွေဟိုတဲ့မင်းတို့ကောင်းတာတွေပေါင်းလို့ကြကွာတဲ့မင်းတို့တူတူမလုပ်နိုင်တဲ့ဟာကိုမလုပ်ကြနဲ့ပေါ့ကွာတာကြီးပေးသမီးကိုမလုပ်ချင်မလုပ်နဲ့ပေါ့ကွာတဲ့မင်းတို့ဟိုဟာဘာသာတူတွေမှာမင်းတို့ရှာအာဒီဇွန်နီတွေကွဲတယ်အထက်ထဲမှာလည်းကွဲကြလိုက်တာဗျာမင်းတို့မွတ်စလင်တွေလည်းအင်းဘို့ကျုပ်မွတ်စလင်တွေပြောတာခရစ်စတန်တွေလည်းကွဲတာပဲတက်နေကြတာတွေရှိတာပဲဂျူးတွေမှာလည်းဒီလိုပဲဗုဒ္ဓဘာသာတွေမှာလည်းမဟာယာနအကြီးနဲ့ငါတိပါတယ်ကွာအဲ့လိုပေါ့ကွာအဲ့ဒါကြောင့်လူရဲ့သဘာဝကွာအဲ့လိုဖခင်အကုန်လုံးသာတပြီအကုန်လုံးအကောင်းတွေပဲလုတ်အောင်အကုန်လုံးအကောင်းတွေပဲဖြစ်အောင်လုပ်ချင်တယ်ဆိုရင်အကုန်နဲ့သားတွေလိုအကုန်လုံးပဲဖခင်ရှိခိုးနေကြအကုန်လုံးမဟုတ်တာမလုပ်နဲ့ဆိုလုတ်ထားမှာပေါ့တဲ့ဒါကလူတွေကိုတေချာနော်ဟိုကလမ်းညွန်ပေးတယ်ဘလောက်လိုက်လုတ်တယ်ရွေးချယ်ဝင်ပေးထားတယ်ကောင်းတာလုတ်မကောင်းတာလုတ်နော်တစ်ချိန်ကြာရင်တော့အားလုံးကငါယူဆတာပေါ့လေကွင်းလော်ပိုင်းမှာလည်းအလုံးအပြစ်တန်နေကြပြီးတယ်ဆိုရင်ဖြစ်ဖြစ်နော်အကုန်လုံးကတော့ဟိုဟာအေးချမ်းချမ်းဖြစ်သွားဖို့ပါတဲ့နော်ဖရားတိတာပဲကွာတဲ့ငါတို့ကပဲတိမလဲအဲ့လောက်ထိတော့အဲ့တော့မင်းတို့ကောင်းတာပဲလို့ပေါ့မင်းလည်းသိချင်မနေနဲ့တဲ့မင်းဟာအခုမှချိန်ဝင်ကြပေါ့မရှိသေးတယ်တဲ့မင်းအကောင်းကြီးအများကြီးလုပ်တယ်လူကောင်းကြီးလို့ထင်မနေနဲ့တဲ့နော်မင်းလည်း50 50ပဲတဲ့50 50ပဲတဲ့မင်းနည်းနည်းလေးလှုပ်လိုက်မဟုတ်တာလှုပ်လိုက်မင်းဒလိငောက်ကွေငရဲရှစ်ထက်ကြသွားမယ်တဲ့အဲ့တော့မင်းစောင့်လိုက်တော့ကွာလှုပ်တာလှုပ်တယ်မင်းလှုပ်တာကွာတဲ့မမ်းများတာလှုပ်တဲ့တရားဒီဟိုလူဒီလူမုန်းတာမဟုတ်ဘူးအဲ့ဒါကြောင့်မလို့လေကျွန်တော်ဒီဟာ like ကိုကျွန်တော်ပုံနဲ့လွှင့်ရတာလာများတိုက်လဲဆိုလဲတတ်ပစီပေါ့ဗျာလို့အဲ့ဒါဆိုရင်ဘိုးချုပ်တို့မမောင်လဲရောက်နေပြီဗျာနော်မမောင်လဲတော်ရှာပါတယ်နော်ရောက်နေမမောင်လဲမေးရှာပါတယ်အဲ့ဒါရင်းနဲ့ဘလို့နေလဲဘာလဲညာလဲအဲ့ဒါရင်းနဲ့သူတရားမသိဘူးပေါ့လေမေးလေးဘလို့လဲလို့ဘာလို့ညာလို့သားနဲ့သမီးတို့ဘာလို့ညာလို့အေးမင်းသမက်တော်မှာမနေ့ဖြစ်လားဟာဟုတ်တယ်ဗျာနော်ကျွန်တော်အဲ့ဒါမှပြောလိုက်မိတယ်စိတ်ကမလာလုတ်ပေးမလို့အဲ့ဒါနဲ့ပလတ်လေးတစ်ခုတတ်တာဟာနဲ့အဲ့ဒါနဲ့ဆိုဟာကောင်းတယ်ကောင်းတယ်ကောင်းတယ်တဲ့သူတို့လည်းဆောင်းလျှောက်လိုက်ပါတယ်ဆိုမှအများကြီးတော့မပြောချင်ဘူးညာသူကနဲ့သူပေါ်တဲ့ตาရောဘလို့လဲตาလည်းဟုတ်ပါတယ်လို့တွေ့ပါတယ်လို့ဟိုတော့လာတယ်မင်းရှိမင်းတို့လည်းဒွာတောင်းတော့တိတယ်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 တဲ့ဟိုကတော့ဟိုကအကုန်လုံးကလည်းဒွာတောင်းနေကြတာပဲညီကောင်မတွေအဲ့ထက်မဲ့အထူးကြဆုံးကတော့အငယ်ဆုံးကောင်အတူကတော့အမြင်တိုင်းရောက်တိုင်းကိုလာတယ်လာပြီးတော့မှအဲ့ဒါကိုသူ့တင်ဆိုင်ကိုလာပြီးတော့မှစူရီပိုင်းတောင်းပြီးတော့ပါတယ်ညာကျေးဇူးတင်တယ်လို့ပြောလိုက်ပါတယ်ဆို